အလုံးမင်္ဂလာပါဒီနေ့ပြောပြချင်တာကပေါ့နော်ထိုင်းစုံကနေပြီးမှထုတ်ပြန်ကြေညာထားတဲ့အလုပ်သမားတွေနဲ့တက်ဆိုင်တဲ့ဥပဒေတွေထဲကနေပြီးမှတစ်ခုကိုပြောပြမှာဖြစ်ပါတယ်ဒါကဘာလဲဆိုလို့ရှိရင်အထောက်ထားမဲ့တဲ့သူတွေအထောက်ထားမဲ့တဲ့သူတွေဝင်ရောက်စစ်ဆေးခဲ့လို့စစ်ဆေးခံရလို့ရှိရင်ဘာပြစ်ဒဏ်တွေပေးခံရမလဲဆိုတဲ့ဟာကိုပြောပြမယ်ဒါကတော့၃ချက်ရှိတယ်နံပါတ်၁ချက်ကတော့ငွေဒဏ်ဆောင်ရမှာဖြစ်ပါတယ်ငွေဒဏ်ကဆိုလို့ရှိရင်5,000ကနေ5,000ပေးရမှာဖြစ်တယ်နံပါတ်2အချက်ဟာဆိုလို့ရှိရင်ဒီအချုပ်ခံထဲမှာချုပ်နှောင်ခြင်းကိုခံထားရပြီးတော့နယ်စပ်ကိုပြန်ပို့တာဖြစ်တယ်နံပါတ်3အချက်ဟာဆိုလို့ရှိရင်ဒီအမှုရင်ဆိုင်ရတဲ့နေ့ရက်နေစပြီးတော့ထိုင်းနိုင်ငံကိုဟိုပြီးဝင်ခွင့်ဝါနှစ်နှစ်တတိပိတ်ပင်ခြင်းကိုခံရမှာဖြစ်ပါတယ်ဒါကတော့ပင်နေတန်လို့လည်းခေါ်ပါတယ်နော်ဆိုတော့ဒီအထောက်ထားမဲ့တဲ့သူတွေစစ်ဆေးခံခဲ့ရလို့ရှိရင်တော့ရင်ဆိုင်ရမယ့်ပြစ်မှုဒီ3ချက်ဖြစ်ပါတယ်အလုရှင်နေအနေနဲ့ကြတော့ဘယ်လိုမျိုးပြစ်ဒဏ်တွေချမှတ်ထားလဲဆိုလို့ရှိရင်အလုရှင်နေနဲ့အထောက်ထားမဲ့တဲ့အလုသမားကိုအလုခတ်အပ်ထားလို့စစ်ဆေးလို့မိခဲ့တယ်ဆိုလို့ရှိရင်ပထမအချိန်မှာဆိုလို့ရှိရင်အလုသမားတဦးကိုနော်ဒဏ်ငွေ1,000ကနေ3,000ပေးတွင်းရမှာဖြစ်ပါတယ်တကယ်လို့ဒုတိယအကြိမ်ပြန်မိခဲ့တယ်ဆိုလို့ရှိရင်အကြိမ်ချင်းပေါ့နော်အကြိမ်ချင်းဒုတိယအကြိမ်တားချင်းအမျိုးပြန်မိခဲ့တယ်ဆိုလို့ရှိရင်ထောင်တန်ရောငွေတန်ရောပေးတွင်းရမှာဖြစ်တယ်ထောင်တန်ကတော့တနှစ်ထက်မပိုတဲ့ထောင်တန်ဖြစ်ပြီးတော့ငွေတန်ကျတော့အလုပ်သမားတဦးကိုဘန်ငွေ5,000ကနေ2,000ပေးတွင်းရမှာဖြစ်ပါတယ်နံပါတ်3အချက်ဟာဆိုလို့ရှိရင်ဒီ3နှစ်တတိပေါ့နော်အလုပ်သမား5ရန်ချင်းကိုပိတ်ပင်ချင်းကိုခံရမှာပဲဖြစ်ပါတယ်နော်ဆိုတော့ဒါကတော့ထိုင်းဆိုရရဲ့ထုတ်ပြန်ထားတဲ့ဥပဒေတွေထဲကဥပဒေအကြောင်းကိုလည်းပြောပြတာဖြစ်ပါတယ်။ဆိုတော့လက်ရှိထိုင်းနိုင်ငံမှာအထောက်ထားမဲ့တဲ့နေထိုင်နေကြတဲ့သူတွေเนาะအထူးပဲတတိနဲ့နေထိုင်တွာလာဖို့အထူးပဲတတိပေးချင်ပါတယ်။ကျေးဇူးတင်ပါတယ်။